အားလုံးပဲမင်္ဂလာပါရှင်ချို Cooking Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမဒီနေ့လှုပ်ရှားမဲ့ဟင်းလေးရတော့ဒီရာသီနဲ့လည်းအလွန်လိုက်ဖက်တဲ့သခွားသီးတုပ်လေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်ရေဦးဆုံးသခွားသီးကိုရေဆေးပြီးတော့ထက်ချမ်းချမ်းပြီးကျမချစ်ပါမယ်ရှင်သခွားသီးတုပ်ရမှာပါဝင်ရမယ့်ပစ္စည်းတွေကတော့သခွားသီးရဲ့ပင်စိမ်းရဲ့ငရုတ်သီးစိမ်းရဲ့တန်မြာသီးနဲ့ငါးရည်ကြိုလေးလေးပဲဖြစ်ပါတယ်ရှင်။သခွားသီးချစ်ပြီးသွားပြီဆိုရင်တော့တုပ်ဖို့အတွက်ကျမစလုံးတစ်ခုရပြောင်းပြီးတော့ထည့်ပါတယ်ရှင်။ပြီးရင်တော့တန်မြာသီးလေးညှစ်ပါမယ်ရှင်တန်မြာသီးကိုတော့အချင်းကြရင်တော့ပို့ပြီးတော့ညှစ်ပေါ့နော်အချင်းမကြရင်တော့နည်းနည်းပဲညှစ်လဲရပါတယ်ဒီနည်းလေးလိုအပ်တဲ့အတွက်ကျွန်မအချင်းလေးထပ်ညှစ်ပါတယ်ဒီမှာအချင်းကြိုက်တဲ့အတွက်အချင်းကိုများများလေးထည့်ပါတယ်ရှင်ပြီးရင်တော့ငွေပေးပါမယ်ရတာလေးထပ်ညှိကြည့်ပါမယ်ရှင်ဒီတော့အပေါ်ငယ်လေးလိုတဲ့အတွက်စားလေးထပ်ထည့်ပါရရှင်ဟုတ်ကဲ့ရှင်ခုဆိုရင်တော့အရသာအလုံးကောင်းမှုပြီးတော့ဒီရာသီနဲ့လည်းလိုက်ဖက်ဆုံးဖြစ်တဲ့သခွားသီးတုပ်လေးတစ်ဖွဲ့ရပါတယ်ရှင်ငါးရည်ကြိုလေးနဲ့တွဲစားရင်တော့လိုက်ဖက်ဆုံးတော့ဟင်းလေးရပဲဖြစ်ပါတယ်ရှင်သမင်းလည်းစားလို့မိန်နဲ့ဟင်းကောင်းလေးတစ်ခွက်ဖြစ်ပါတယ်ရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်